အားလုံးငယ်တော့ဆော့တယ်ဇလုံးစီရဲ့အိမ်လေးဆက်ခွဲပဲလေအဲ့ဆော့ကြည့်မလားဘာရှုပ်လဲမဖြစ်ဘူးကြာဘရေကာတွေကလည်းကောင်းပါတယ်အဆဆော်နေရဆက်လိုက်တယ်ဆိုမှအပြင်မှာတစ်ခုပြီးတစ်ခုဖြစ်လာတယ်ဟာမင်းစီမနောက်ဆုံးဆက်တာဆက်လို့ရအောင်မာဒါလေဒီကနေထွက်လိုက်တော့နော်အဲ့လိုမျိုး1နေရာရေကိုယ့်ရဲ့ဘယ်လိုပြောရမလဲအခက်ခဲရှိလာရင်တော့ကိုယ့်ရဲ့ဘယ်လိုအနီးဆက်ဆုံးတငယ်ချင်းဖြစ်ဖြစ်ဥမာအင်းရအမေမိဘတွေပဲဖြစ်တိုင်ပင်ဖြစ်ပါတယ်ဗျာဟုတ်ကိုယ့်ကိုကြိတ်ဖြစ်ကိုယ့်ကိုဖြည့်ရှင်ရမယ်ဆိုတာတဲ့ပြဿနာတစ်ခုရှိလာမယ်ဥမာဒီလုပ်ငန်းကိုင်ရတဲ့ပြဿနာတစ်ခုရှိလာပြီဆိုရင်ကိုယ့်တဲ့တည့်ရဲ့ senior တွေကိုအကြံဉာဏ်တောင်းတယ်ပြီးတော့ကိုယ့်ရဲ့အရင်းနှီးဆုံးဖြစ်မဲ့လူတွေအဲဘယ်လိုပြောရမလဲကိုယ့်တိုင်ပင်လို့အကောင်ဆုံးဖြစ်မဲ့လူတွေကိုပဲကျွန်တော်ကတော့ဒီအကြံတောင်းလေးရှိပါတယ်ဗျာဟုတ်ကျေးဝီဖြည့်ရှင်ခဲ့ကျွန်တော်ကအခက်ခဲပြဿနာဆိုတာကားကြတော့ဒီရိုက်ကွေးနဲ့ပတ်သက်ပြီးတော့ပဲအဲ့နည်းနည်းလွဲရလေးအဲ့လိုမျိုးရှိရဆိုတော့ကျေးဝီဖြည့်ရှင်ရမျိုးတော့တိတ်မရှိပါဘူးဗျဟုတ်ကျွန်တော်ဒီစကားလေးမှာပေါဝင်ဖြစ်တာကကြတော့အရင်ဆုံးဆရာမောင်မျိုးမင်းပေါ့နော်ဆရာမောင်မျိုးမင်းကနေပြီးတော့ကတ်စတင်ခေါ်တယ်ကတ်စတင်ခေါ်ပြီးတော့မှနောက်ဆုံး23သိန်းပြန်ပြီးရဲ့အချိန်မှာမှဒီစကားရဲ့မောင်မောင်ကာရက်တာပေါ့နော်မောင်မောင်ကာရက်တာနဲ့လိုက်ဖက်လို့ဒီစကားမှာရိုက်ကူးပြစ်တာဖြစ်ပါတယ်ဟုတ်ဟိုကာရက်တာသက်ပြင်ဆင်မှုကကြတော့ကျွန်တော်ကဒီမောင်မောင်ကာရက်တာကတော့ကြအပြင်မှာအနေအေးတယ်စကားနည်းတယ်ပြီးတော့ဟိုတချို့သူ့ရဲ့ခံစားချက်တွေကိုနည်းနည်းဖုံးကွယ်တတ်တဲ့အထက်မှာပါတယ်ဗျာအဲ့ကာရက်တာကကျွန်တော်ရဲ့ဒီအပြင်ကာရက်တာနဲ့ပေါ့ဘယ်လိုပြောရမလဲသူကစင့်တူတယ်အပြင်ကာရက်တာနဲ့အနီးဆက်ဆုံးဖြစ်တဲ့ဆိုတော့ကာရက်တာနဲ့ပတ်သက်ပြီးအခက်အခဲအများကြီးတော့မရှိပါဘူးဗျာဟုတ်အဲရှေ့မှာကျွန်တော်ကအခုကရိုက်ထားတာစီရီလေးတစ်ခုရှိတယ်။အဲစီရီမှာကာရက်တာနှစ်မျိုးပေါ့နော်။အဲကာရက်တာနှစ်မျိုးမှာကြာတော့နည်းနည်းအခက်ခဲလေးတော့ရှိတာပေါ့။ဒီကာရက်တာကတော့ကျွန်တော်တို့အပြင်ကာရက်တာနဲ့အရင်ဒီဆက်တဲ့ကာရက်တာဖြစ်တဲ့အတွက်အခက်ခဲတွေအများကြီးတော့မရှိပါဘူးဗျ။ဟုတ်။အဲအများကြီးမကြိုးစားရတာတော့မဟုတ်ဘူးပေါ့နော်။ဒါပေမဲ့ကျွန်တော်ကဒီဇလန်းတစ်ပုတ်ရိုက်ပြီဆိုရင်သူ့ရဲ့ကာရက်တာရစ်စစ်တွေကျွန်တော်တို့လေ့လာရတယ်။လေ့လာပြီးတော့မှပဲဒီလေ့ကျင့်ဖြစ်တာဖြစ်ပါတယ်။ကာရက်တာနဲ့တူတယ်ဆိုတော့ကျွန်တော်ဒီကန်ဆာဇကားထဲမှာသူ့ရဲ့ character ကကြတော့အရန်အနေအေးတယ်ပြီးတော့စကားပြောနေတယ်ပြီးတော့အဲစကားပြောနေတယ်ပြီးတော့အရန်ဟိုရိုးတဲ့အထဲမှာလည်းပါတယ်ကွာသူကအနေအေးတဲ့ပုံစံမျိုးဆိုတော့ကျွန်တော်အပြင် character နဲ့လည်းကိုက်ညီတယ်ဗျာအဲ့ဒီအတွက်ကြောင့် character နဲ့အနီးဆက်ဆုံးအချက်တွေပါပဲဗျာဟုတ်ဟိုတခုဆိုဟိုခံစားချက်ဖုံးကွယ်ရဲဆိုတော့တခုကိုတိုးဝဲတက်တာမဟုတ်ဘူးဟိုဒီစကားထဲမှာဥမာစကားကိုကြိုပြောပြရမယ်ဆိုရင်မင်းသားနဲ့မင်းသမီးနှစ်ယောက်ကသူကမကြိုက်သွားဘူးမင်းသားကမင်းသမီးကိုကြိုက်တယ်ဒါပေမဲ့လေကြိုက်တဲ့အကြောင်းကိုမပြောဘူး။ဒါပေမဲ့တချို့အချက်လေးတွေမှာမင်းသားကကြိုက်နေပါတယ်ဆိုတော့ခံစားချက်လေးနည်းနည်းနည်းပြတာရှိတယ်။တိုးဝဲတက်တဲ့ဆိုတော့တခြားတိုးဝဲမှုကိုပြောတာမဟုတ်ဘူး။အဲ့လိုမျိုးအချင်းနဲ့ပတ်သက်တဲ့ခံစားချက်လေးကိုပြောတာပါဟုတ်။ကိုရန်ကတော့အခုကဒီမို့ရီးစားရပါရလေအဲ့လိုမျိုးမထားဖြစ်ပါဘူးသိလား။ဒီတိုင်းပဲနေတာဆိုတော့ဟုတ်။ခေါင်းဆောင်ဆိုတော့မို့ကိုကျက်ဒီကားထဲမှာခေါင်းဆောင်ဆိုတာတက်တယ်ကာရက်တာလေးတစ်ခုပေါ့နော်။ဇလန်းတစ်ခုကကြတော့ main ဆိုပေမဲ့လေကျွန်တော်တို့ကာရက်တာအလုံးကောင်းမှအဆင်ပြေတာဗျာ။main ဆိုရင်ပဲလေကျွန်တော်ကာရက်တာလေးကိုဟိုသူ့ရဲ့ character risk နဲ့ကိုင်းကြည့်အောင်လို့တေချာတော့ကြိုးစားဖန်တီးထားပါတယ်ဗျာဟုတ်ဟုတ်ဒီ character ကျွန်တော်ရိုက်ဖူးသမျှ series တွေရှိတယ်အဲဒီ character ဒီမောင်မောင် character ဆိုတော့အပြင်နဲ့အတိအကျကိုတော်တော်များများတူတဲ့အချက်တော်တော်များများတူတဲ့ character တခုဖြစ်တယ်ဗျာမတူတဲ့အချက်တော့အမ်တကားလုံးမှမရှိဘူးမတူတဲ့အချက်မရှိတော့ရှားတယ်ဟုတ်ဆရာမဘလို့လက်သွဲပြည့်လဲဆရာနေကကျွန်တော်ကဒီဆရာရှင်မှာသင်တန်းတက်ခူတာကိုဆရာရှင်မှာသင်တန်းတက်တဲ့အချိန်မှာဆရာကတ်စင်ခေါ်တယ်ကစင်ကကြတော့သူကအပြင်ကလူတွေရောတင်တဲ့လူအားလုံးပါတယ်ဒါပေမဲ့လည်းအဲ့ကျွန်တော်ကစင်ဝင်တဲ့ချိန်မှာနောက်ဆုံး final အထိပါသွားပြီးဒီကော်တာကိုရွေးချယ်ခံရပြီးတော့ရိုက်ဖြစ်တယ်ပေါ့နော်ဒီကားလေးကတော့ဆရာနဲ့ကျွန်တော်ပထမဆုံးရိုက်ဖြစ်တဲ့ကားပါဟုတ်ဆရာနဲ့ပတ်သက်တဲ့ဒီကားကဆရာရဲ့မထူးနှွင့်ပေါ့နော်ဆရာရဲ့သမီးပေါ့နော်မထူးနှွင့်ရိုက်တာဆိုတော့ကျွန်တော်ဒီရိုက်ခွင်းပေါ်ပတ်သက်ပြီးတော့ item နဲ့ပတ်သက်ပြီးတော့ဒီ dialogue တွေ tempo တွေနဲ့ပတ်သက်ပြီးတော့အများကြီးတော့သင်ပေးပါတယ်ဗျပြီးတော့ဒီကားရိုက်ပြီးတော့လည်းဘယ်လိုပြောရမလဲကိုယ့်ရဲ့အားနည်းချက်အားသာချက်တွေကိုလည်းသိလာရတယ်ပြောကိုဘာတွေပြင်ဆင်သင့်လဲဘာတွေထပ်လုပ်သင့်လဲဆိုတာကိုလည်းအများကြီးသိလာရပါတယ်ဗျာဟုတ်ကဲ့ဆရာကားကြီးကတော့ဘယ်ကားကြိုက်လဲဆိုတော့ကျွန်တော်ကအဲဆရာကားကြီးကဆရာဦးမျိုးမင်းကားကြီးဆိုဘယ်လိုမျိုးပေါက်တဲ့ကားကြီးလဲအများကြီးပဲလीနော်ပေါက်တဲ့ကားကြီးရောလုံးဝနာမည်ကြီးတဲ့ကားအကယ်ဒမီကားကြီးအများကြီးပဲဆိုပေမဲ့ဘယ်ကားမှကြိုက်လဲဆိုတော့ကျွန်တော်ကားအားလုံးတော့ဆရာကားကြီးရောအားလုံးကြည့်ပြပါတယ်ဟုတ်အပြင်ကော်ဒါအပြင်ကော်ဒါအရင်မျိုးသိမ့်ထားတာမရှိပါဘူးကျွန်တော်ပွင့်လင်းနေတတ်ပါတယ်ပွင့်လင်းနေတတ်ပါတယ်အားလုံးကလည်းအဲကိုပွင့်လင်းနေတတ်တာကိုသိကြပါတယ်ဟုတ်အဲ့လိုမျိုးဝမ်းနေရရကိုယ့်ရဲ့ဘယ်လိုပြောရမလဲအခက်ခဲရှိလာရင်တော့ကိုယ့်ရဲ့ဘယ်လိုအနီးဆက်ဆုံးတငယ်ချင်းဖြစ်ဖြစ်ဥမာအင်းရအမေမိဘတွေပဲဖြစ်တိုင်ပင်ဖြစ်ပါတယ်ဗျာဟုတ်ကိုယ့်ကိုကြိတ်ဖြစ်ကိုယ့်ကိုဖြည့်ရှင်ရမယ်ဆိုတာတဲ့ပြဿနာတစ်ခုရှိလာမယ်ဥမာဒီလုပ်ငန်းကိုင်ရတဲ့ပြဿနာတစ်ခုရှိလာပြီဆိုရင်ကိုယ့်တဲ့တည့်ရဲ့ senior တွေကိုအကြံဉာဏ်တောင်းတယ်ပြီးတော့ကိုယ့်ရဲ့အရင်းနှီးဆုံးဖြစ်မဲ့လူတွေအဲဘယ်လိုပြောရမလဲကိုယ့်တိုင်ပင်လို့အကောင်ဆုံးဖြစ်မဲ့လူတွေကိုပဲကျွန်တော်ကတော့ဒီအကြံတောင်းလေးရှိပါတယ်ဗျာဟုတ်
ကျေးဝီဖြစ်ချင်းကကျွန်တော်ကြာအခက်ခဲပြဿနာဆိုတာကကြတော့ဒီရိုက်ကွေးနဲ့ပတ်သက်ပြီးတော့ပဲအဲ့နည်းနည်းလွဲရလေးအဲ့လိုမျိုးရှိရဆိုတော့ကျေးဝီဖြစ်ချင်းကမျိုးတော့တိတ်မရှိပါဘူးဗျဟုတ်ချဲလန်းဖြစ်ခဲ့ရတဲ့အခန်းဆိုတော့ဒီကားရဲ့ရှိတော့ရှိတယ်ဒါပေမဲ့အဲ့ဒါကြီးကတော့ဒီဇလန်းထွက်လာရင်ပေါ့သိရမှာပါဗျဟုတ်ရိုက်ထားတာကျွန်တော်ကကြာဒီမှာစီရီလေးတပုတ်ရှိစီရီတပုတ်ဆိုရယ်စီရီလေးရှိတယ်အဲ့စီရီကလည်းမကြခင်လာတော့မှာပါဗျဟုတ်ပြီးတော့နောက်တစ်ခုကကြတော့လောစရိုက်နေတဲ့ကြုံညာလေးကိုမရှေလေး MTV ဒါလေးကနည်းနည်းပပပဲရှိပါရဲ့ဗျာဟုတ်အဲပထမဒီစကားဒီကန်ဆီယာကားတော့ပထမဆုံးကားဟုတ်ကဲ့မလောက်တိမျောလင့်နားလဲဆိုတော့ကိုကတော့ဒီကားထဲမှာတော့အဲ့လာလုံခဲ့တစ်နှစ်လောက်တည်းကရိုက်ထားတဲ့ကားအဲ့ကားထဲမှာကိုကျူးစားနိုင်သလောက်တော့ကျူးစားထားတယ်ဒါပေမဲ့လေကိုမှအားနည်းချက်လေးရှိတယ်အားနည်းချက်လေးရှိတယ်အများကြီးတော့မမျောမှန်းတော့ဘူးကိုအဲ့ဒီနဲ့ပတ်သက်ပြီးကိုကအမှုပညာဝန်ဆာဖြည့်ဖို့ရအများကြီးကြံသေးတယ်ဗျာအဲ့ဒါဆိုအများကြီးတော့မမျောနဲ့အများကြီးတော့မမျောမှန်းတော့ပါဘူးဒါပေမဲ့လေဒီ production ဘိုင်းနေ script ဘိုင်းနေရတော့အရန်ကောင်းပါတယ်လို့ပြောချင်ပါတယ်ဟုတ်အခုလိုဆရာမောင်မျိုးမြတ်ဒီ main နေရာအတွက်ရွေးပေးလိုက်တဲ့အတွက်လည်းကျွန်တော်ဘယ်လိုပြောရမလဲပျော်လဲပျော်တယ်ဒါပေမဲ့လည်းကိုယ့်ရဲ့စူးစမ်းမှုတွေဘယ်လောက်ထိထက်စူးစမ်းအောင်မလဲဆိုတာတွေကိုလည်းကိုယ်ခေါင်းထဲမှာရှိလာတာပေါ့နော်ဒါပေမဲ့ကျွန်တော်ဒီလှုပ်လှုပ်တာတော့အရန်ကြီးကြမဟုတ်ပါဘူးလေရှိမှတော့အများကြီးလှုပ်ဘူးတယ်အခုမှဒီကပထမဆုံး main ရိုက်တဲ့ကားလေးပါဟုတ်ဒီစကားလေးဆိုဘာပြောချင်လဲဆိုတော့ကျွန်တော်ဒီကားထဲမှာမောင်မောင် character အနေနဲ့ပါဝင်လာတယ်အဲ့ကျွန်တော်ရဲ့ item ဘိုင်းနဲ့ပတ်သက်ပြီးတော့လိုအပ်တာလေးကနည်းနည်းမဟုတ်အများကြီးရှိတယ်ဗျာတကယ်လို့လိုအပ်ချက်လေးရှိမယ်ဆိုရင်လည်းအာမနာပဲနဲ့ဘာလေးလိုအပ်တယ်ဘယ်လိုမျိုးလေးပြင်ဆင်သင့်တယ်ဘယ်လိုမျိုးလေးလုပ်သင့်လဲဆိုတာကိုကျွန်တော် idea လေးအကြံဉာဏ်လေးပေးပါလို့ကျွန်တော်ပြောချင်ပါတယ်ပြီးတော့ကျွန်တော်ဒီ item နဲ့ပတ်သက်ပြီးတော့တကယ်လို့အားနည်းချက်တွေရှိခဲ့မယ်ဆိုရင်လည်းတချို့ဟာတွေကိုနားလည်ဖွင့်လွှတ်ပေးပါလို့ပြောချင်ပါတယ်ဟုတ်ကျွန်တော်အခုရိုက်ထားတဲ့ဒီ cancer ဇလန်းသွေးကိုဒီအပန်းဖြေ app show မှာကြာငယ်ရှိရှိလို့ရအောင်မှာဖြစ်ပါတယ်